ဒီဇင်ဘာလဒုတိယပတ်မှာစတင်ပြီးမိတ်ထလာမြိ ए, ု့ပြီးသားရရက်ွက်ဂာကြီးနေမြေမှလူ70ဦးတွင် Covid-19 ပိုးတွေ့ရှိခဲ့ရပြီးနောက်လော့ဒ်ဒေါင်းချထားခဲ့ရာဒီဇင်ဘာလ23ရက်နေ့တွင်အစောဘာနေမြေမှလူ66ဦးကိုဒုတိယအကြိမ်ဆွဲယူခဲ့ပြီး Covid-19 ပိုးရှိမရှိစစ်ဆေးရန်မန္တလေးတကွဲခန်းသို့ပို့ဆောင်ခဲ့တယ်လို့သိရပါတယ်။အစောဘာဆွဲယူစစ်ဆေးမှုနဲ့ပတ်သက်ပြီးအဖြေကိုဒီဇင်ဘာလ24ရက်မှသိရမှာဖြစ်တယ်လို့ဆိုပါရီ။ဒီနေ့ကျွန်တော်တို့23ရက်နေ့မှာပေါ့နော်23ရက်နေ့မှာကျွန်တော်တို့ ကြူရယာဒီမနောဒီဘဲအင်နာစု46 48စုရယ်အဲတကွက်နမူနာ40တကွက်နမူနာပေါ့နော်တကွက်နမူနာနေလဲကျွန်တော်တိုင်တိုင်အောင်တော့46ရောက်ဆက်ယူမယ်ဆက်ယူပြီးတော့ကျွန်တော်တို့အဲ့ဆက်ယူထားတဲ့ဟာကိုကျွန်တော်တို့မန်လေးကိုပို့မယ်ပေါ့နော်ဒီညာတော့ပရမကျင်းတော့ကျွန်တော်တို့ဒီဒီဇင်မှာ46ရဲ့နေ့ကကျွန်တော်တို့တွေဆက်ယူထားတယ်အဲတက်စကစ်ပေါ့နော်တက်စကစ်ယူထားတယ်အဲ့နေ့မှာအဲ့ဒီနေ့မှာစစ်တော့ကြတော့ကျွန်တော်တို့ကလေးတယောက်ပါဝင် ကျ <yy> um ွန်တော်တို့ဒီ၈ရာပိုးတွေးကြရဲပေါ့နော်။ဟုတ်လားရှိပေါ့နော်။ပိုးတွေးကြရဲဆက်ကြရဲနေ့မှာစစ်တုံးအလဲကျွန်တော်တို့ဒီပိုးတွေးကြရဲလူတွေပေါ့နော်။ပိုးစက်ကန်ညကြောက်လဲကျွန်တော်တို့ဒီဒီရှိတဲ့အင်ဂျီပေါ့နော်။အင်ဂျီ၄၀ရှိအင်တော့ကျွန်တော်တို့ရလိုင်လံသောပေးတယ်။ဒီတိုင်းတောင်နှုန်းဘူပိုးလာစစ်ပြတော့ပေါ့နော်။လို့ပိုးတွေးလာရပေါ့။၈ရာပိုးတွေးလာရခါကြောက်လဲပိုးတွေးလာရပေါ့။ဒီယောဂပိုးရှိရဲ့လူတွေပေါ့နော်။ယောဂပိုးရှိရဲ့လူတွေကိုကျွန်တော်တို့မိလာပြုစုစီအောင်ရအောင်ကျွန်တော်တို့အတင်းအဒနာဒီဟာရင်းနဲ့ကျွန်တော်လိုင်လံပ အခုညှိပို့ရပါတော့ကျွန်မလည်းပြန်လာတော့မနေ့ကမှပြတိမရစက်ထွက်ပါဘူးရစက်ထွက်မှာဆိုတော့မနေ့ကဆန်တွေ့လာခဲ့ရင်လည်းကျွန်တော်တို့ကူညီဖို့အတွက် ကျွန်တော်ပြန်ဆင်ထားရပေါ့ဒါပေမဲ့မတွေ့ပါဘူးလည်းတော့ကျွန်တော်စတောင်းပါရှင့်ဒီဇင်ဘာလဒုတိယပတ်ကကလောမြို့နယ်နမ့်ပန်တက်စခန်းမှာကျန်းမာရေးတာဝန်ရှိသူတွေကတက်စကစ်ဖြစ်ေ COVID-19 ရှိမရှိရင်းမောင်းတွေကိုစစ်ဆေးပေးစစ်မှာမိတိလာမြို့ပြီးသားရမြောက်ရွက်ကွဂါကြီးနယ်မြေနေထိုင်သူအမျိုးသားတအုပ်ထံတွင် COVID-19 ပိုးဆားတင်တွေ့ရှိခဲ့ပြီးနောက်အစိုးရရင်းမောင်းရဲ့မိသားစုဝင်တွေနဲ့၎င်းတို့နဲ့ထိဆက်သူတွေကိုဆက်လက်စစ်ဆေးခဲ့ရာ18ဦးထိ COVID-19 ပိုးတွေ့ရှိလာခဲ့တာဖြစ်ပါりအဲ့ဒီနောက်အစိုးရနယ်မြေကိုလော့ဒောင်းချထားခဲ့ပြီးဒီဇင်ဘာလ16ရက်နေ့ အဲ့တော့တအိန်တယောက်နှုံနဲ့လူ53ဦးကိုတက်စကိတ်ဖြင့်ဆစ်ဆေးခဲ့ပါရီအခုဒီဇင်ဘာ23ရက်နေ့မှာဒုတိယအကြိမ်ဆွဲယူကကိုဗစ် -19 ရှိမရှိဆစ်ဆေးဆောင်ရွက်ခြင်းဖြစ်တယ်လို့သိရပါရီဒီဇင်ဘာလ22ရက်မွန်လွယ်ပိုင်းအထိမေထီလာမြို့နယ်ထွေထွေရောဂါကုဆေးရုံကြီးမှာရဟန်းတာမဏေများ၊ဇာမိုင်ဝင်နှင်းများ၊ရဲတပ်ဖွဲ့ဝင်များ၊ရေမောင်းရေနောက်လိုက်များနဲ့ကိုယ်ဝန်ဆောင်မျိုးသမီးတအုပ်အသက်လေးနှစ်အရွယ်ကလေးငယ်တအုပ်အပါဝင်စုစုပေါင်းကိုဗစ် -19 အတီပြူလူနာ205ဦးတက်ရောက်ကုသခဲ့ရပြီးရောဂါတတ်တာပြောက်ကင်းတဲ့ တဧ၈၅ဆင်းရုံဆင်းခွင့်ရရှိခဲ့တာယောဂါခန့်ကြောင့်အမျိုးသမီးတို့သေဆုံးခဲ့ရကြောင်းနဲ့ဆင်းရုံတယောက်ကုသနေရဆဲအမျိုးသား15ဦးအမျိုးသမီး5ဦးစုစုပေါင်း24ဦးရှိတယ်လို့သိရပါတယ်။မိတ်ဒီလာမြို့အမှတ်1အခြေခံပညာထပ်တန်းကျောင်းကော်ရက်တင်စင်တာအမှတ်5အခြေခံပညာထပ်တန်းကျောင်းကော်ရက်တင်စင်တာမိတ်ဒီလာတက်ကတူရာစားဆောင်ကော်ရက်တင်စင်တာစတဲ့စင်တာတွေမှာမိတ်ဒီလာမြို့သူရန်ကုန်တိုင်းမန္တလေးတိုင်းရခိုင်ပြည်နယ်စတဲ့ ပြည်တွင်းတိုင်းပြည်နယ်ဒေသများနဲ့ပြည်ပမှပြည်လည်းရောက်ရှိလာသူများကိုဗစ် -19 အတည်ပြုလူနာတွေထိတွေ့ဆက်ဆက်ခဲ့သူများစားတဲ့လူဦးရေ190ကျော်ကွာရတင်းဝင်ရောက်လျက်ရှိတယ်လို့သိရပါတယ်။ရန်ကုန်မန္တလေးအမြင်လမ်းမမိုင်တိုင်285မိုင်မိတ်ဒီလာမြို့နယ်တီးကုံတိုးကိတ်တွင်ကျန်းမာရေးတာဝန်ရှိသူများကအမြင်လမ်းဖြတ်တဲသွားလာသောရှင်မရှင်နောက်လိုက်များနှင့်ရေမောပါသူများအားတက်စကစ်ဖြင့်ကိုဗစ် -19 ပိုးရှိမရှိနေ့စဉ်စစ်ဆေးပလိပ်ရရှိတယ်လို့သိရပါတယ်။